လာပါရှင်အခုဆိုရင် HDTV ရဲ့ Food Tour Program ကနေပြန်လည်ကြိုဆိုလိုက်ပါတယ်နော်ဒီနေ့မှာတော့ကနေဒီတောင်ဝင်းမြိုင်ကွင်းလမ်းတာမွေမြို့နယ်ကိုရောက်ရှိနေပါတယ်ဒါဆိုလို့ရှိရင် Food Tour Program ရဲ့ထုံးစံအတိုင်းဘလို့ရတာရှိရဲ့အစားအစာတွေဘလို့ဆိုင်ကိုညှို့ပေးသွားမလဲဆိုတာကိုသိချင်အခုလိုက်ကြည့်လိုက်ကြမယ်နော်မိတ်ဆက်ပေးခြင်းနဲ့ဆိုင်လေးကတော့ဒီ my chicken rice လို့ခေါ်တဲ့ကျက်စီတမင်းဆိုင်လေးပဲဖြစ်ပါတယ်ဒီဆိုင်လေးကိုတိုးရနေပြီးတော့ online ရနေပြီးတော့မှတွေ့တာပါဗောနော်ဒီ line ပေါ်မှာဆိုလို့ရှိရင်သူ့ရဲ့ဆိုင်ကိုကြော်ညာတဲ့ sign board လေးရှိရဲအဲ့ဒါဘာလဲဆိုတော့အများနဲ့မတူတမူထူးခြားတဲ့စင်ကာပူကျက်စီတမင်းဆိုင်ကိုစားကျင်နေဆိုရင် my chicken rice ကိုလာခဲ့ပါဆိုတဲ့ sign board လေးပဲဖြစ်တယ်အဲ့ဒီဥစ္စာလေးကိုတွေ့လိုက်တဲ့အချိန်မှာတို့ကဒီနားလေးလည်းရောက်နေတဲ့အချိန်ငါတို့မစားကြည့်အောင်မယ်ဆိုပြီးဝင်လာတာဖြစ်ပါတယ်ဒါဆိုလို့ရှိရင်ဘာရီတမူထူးကြလဲဆိုတော့သတိကြမယ်နော်ကဲဆိုင်ထဲရောက်ပြီထိုင်ထဲထိုင်ပြီဆိုတော့မာလိုက်ဦးမယ်နော်ညနေမှာလို့ရလားမသိဟာကျေးဇူးပါအာခဏထိုင်ပါလားအာဆိုင်ခွင့်နာကြပြီလားညီမလေးဆိုင်နာတော့ကြပြီရှင့်ဆိုင်ရောနှစ်နှစ်ကျော်သုံးနှစ်လောက်နှစ်ကျော်သုံးနှစ်လောက်ရှိပြီအာဘယ်ချိန်လေးခွင့်လဲဒီတူဆိုင်ရောလေမနက်ဆို10:00နာရီကစပြန်ပါလေညနေဆိုတော့9:00နာရီအဲ့ဒီခွန်လိုက်တီဒီမှာလေတို့ကကြားထားတာကျက်စီထမင်းမှာတော့စင်ကာပူကျက်စီထမင်းလို့ပြောတော့လေပုံမှန်ကျက်စီထမင်းနဲ့ဆိုဘယ်လိုလေးกว่าလဲမသိဘူးဟုတ်မတို့ကစင်ကာပူကျက်စီထမင်းဆိုစင်ကာပူစတိုင်လေးပေါ့နော်ဘာกว่าွားလဲဆိုတော့ဒီအသုံးပြုတာ ingredients တွေပေါ့နော် ingredients တွေကတော့မတို့စင်ကာပူကနေထားလိုက်ပြင်ဆင်တာရှက်အဲ့လိုဆိုတော့ဒါသာစအနံ့ရတာစအကုန်ပွဲသွားတယ်ပေါ့နော်အဲ့ဒါကတော့မတို့အသုံးပြုထားတဲ့အထဲမှာဆိုဒီ black sauce လေးပေါ့နော်ဟုတ်အဲ့ထဲမှာဆို black sauce လေးပါတယ်ဆိုတော့မတို့တခြားဒီကျက်စီထမင်းတွေနဲ့လုံးဝကွဲထွက်တယ် black sauce လေးစမ်းပြီးစားရတယ်ပေါ့အော်ပြီးတော့အမားတို့ရဲ့ chili sauce လေးပေါ့နော် chili sauce လေးဆိုရှင်အရာသာလုံးဝမတူဘဲနဲ့တမူထူးကြတယ်တမူထူးကြတယ်အော်ဒါဆိုတော့မြေကြီးပေါ်မှာလိုက်မယ်เนาะအာဒီမှာကစင်ကာပူကျက်စီထမင်းကနာမည်ကြီးတာဆိုတော့ဒီမှာသူကကျက်ကင်ကျက်စီထမင်းနဲ့ချက်ပေါင်းကျက်စီထမင်းပြီးအောင်ထမင်းဆိုပြီးတော့မှာသုံးမျိုးရတာเนาะအာဒီထဲမှာအဲ့လိုဟိုဒီချက်ပေါင်းကျက်စီထမင်းကြတော့တင်းချားဆိုင်နေမှာမရတော့လေချက်ပေါင်းကြတော့ချားမှာမရဒီမှာအထူးအမားတို့အနေနဲ့အထူး signature dish လေးမျိုးဖြစ်နေရပါတော့เนาะချက်ပေါင်းဟုတ်ကဲ့အမားရတာလည်းပို့ကောင်းဟုတ်အဲ့လိုအစာရေးသမားတွေတို့လူကြီးတွေအတွက်ဆိုလို့ရှိရင်ဒီကြက်ပေါင်းကျက်စီထမင်းလေးကပို့အဆင်ပြေတယ်ပေါ့နော်အဲ့လိုဆိုတော့တို့ကဒီကြက်ပေါင်းကျက်စီထမင်းလေးကိုစားကြည့်ပါမယ်အာပြီးသွားလို့ရှိရင်အဲ့အားလေးနဲ့တို့ဖက်စားဖို့အတွက်ဆိုရင်ဟောဒီမှာကအရွက်ကြော်လေးလည်းရတယ်နော်မုံငင်းရတယ်ရှက်ပြီးအယုံးလေးတွေရတယ်ပဲမှာရတယ်ဩမုံငင်းမုံငင်းရယ်ယုံးမလေးတွေရယ်ပဲပင်ပါရယ်အဲ့တို့ကတော့မုံငင်းကြိုက်တယ်မုံငင်းပဲယူလိုက်မယ်နော်ဟုတ်ပြီးတော့ဒီထဲမှာဆိုလို့ရှိရင်ကျက်ချက်တော့ဆိုလို့ရှိရင်ပုံမှန်အားဖြင့်လို့စားရတော့ကြိုက်တယ်ဒါပေမဲ့အယိုးနဲ့ဆိုတော့တော်တော်ပြင်မှာဆိုမစားဖြစ်တာများတယ်ဒါပေမဲ့ကျက်ချက်တော့အယိုးလို့တုတ်လဲရတယ်ဆိုတော့ဒါလေးမြည်ကြည့်လိုက်မယ်ဟုတ်ကဲ့ပါနော်ဟာကျေးဇူးပါဒါဆိုလို့ရှိရင်ကျက်စီထမင်းတစ်ပွဲပြီးတရုတ်မုန်ရင်တစ်ပွဲပြီးကျက်ချက်တော့တုတ်တော့ပဲကျေးဇူးတင်ပါတယ်ဟာကျေးဇူးပါရှင့်ကျေးဇူးတင်ပါတယ်ရှင့်တဲ့အချိန်မှာတော့နည်းနည်းလေးတိတ်ဆိတ်ပြီးတော့ရှင်းတယ်။ကြည့်ရတော့သူကအဲ့လိုမျိုးလုံးဝ delivery ကလည်းအဲ့လို parcel စနစ်ပုံစံမျိုးပို့ပေးနေတာလုံးဝအိမ်ရောက်ပို့ပေးနေတာဆိုတော့ဒီလိုမျို
ဒီဆိုင်မလာစားတယ်စားလို့ရှိရင်တော့ပါစက်စနစ်ကပိုပြီးတော့မှအလုပ်ဖြစ်တယ်ထင်တယ်ပေါ့နော်ဒါတို့အထင်ပါလေပြီးတော့ဒီမလာစားမယ်ဆိုဆိုင်မလာစားမယ်ဆိုလို့ရှိရင်တော့ဒီမှာသူ့စိတ်ဝင်စားများလေfree wifi ဆိုပြီးတော့မှတော့ဒီလိုမျိုး ideal password အောက်မှာတက်လိုမျိုးလေးရေးပြီးတော့ဒီစပွဲဝိုင်းတွေကိုလုံးဝအကုန်လုံးကိုလိုက်ပြီးချပေးထားအဲ့တော့ဆိုင်မလာစားမယ်ဆိုလို့ရှိရင်လေ wifi free ရနိုင်ပါရှင်这又母女好这是怎么来好这是吧大家这条有路豆大家这帮子啊好这帮子啊好开心这是吧是吧大家啊用作没事比较哪个行情吗这帮这是什么啊变形的样子有用心的呢记录过来比较路线大家这又母女မွေးနေရပဲအဓိကအပေါ်ကစက်တုံနေစီကြက်လေးကအရန်မွေးတယ်ပြေဒီမှာစက်ချတော့ရိုးလို့တော့ဆုံးမြည်ကြည့်လိုက်မယ်အာမဘယ်လိုရမ်းတာရှိလဲပြောလို့ရအောင်သူရရတာလေးကဘယ်လိုပြောရမလဲဆိုလို့ရှိရင်ဒီ blood sort ရဲ့ပုံစံကသူကအချိုလေးနဲ့အငံလေးနဲ့အဓိကသွားတယ်ပြီးသွားလို့ရှိရင်သူကဟိုစားပြီးလို့အသားနဲ့ရောသွားပြီဆိုပြီးအရသာပြီးသွားတဲ့ခါမှာသူကတို့တို့သုံးစိတ်ထင်တော့ဗောနော်အဲ့လိုပဲငပြားကြီးနဲ့လေးနဲ့နဲ့လေးတက်လာတယ်လို့ထင်တယ်သူကကြက်သားရဲ့အရသာကိုသူကပို့ပြီးတော့ပန့်ပိုးပေးလိုက်တဲ့ပုံစံမျိုးမှရှိရဗောနော်အနံမူးမူးလေးပြန်တက်လာတယ်အဲ့လိုမျိုးလေးပါကဲဒါဆိုလို့ရှိရင်ချက်မင်းကိုမြည်ကြည့်ပါမယ်ပိုင်းနာပဲပြီးသွားလို့ရှိရင်ဒီကျက်စစ်ထမင်းကျက်စစ်ထမင်းပေါ့နော်ဒီသူ့ရဲ့နယ်ထားတဲ့အရသာလေးကဂျင်းနယ်လေးနဲ့မှုွေးပြီးတော့ပါပေါ့နော်ဆစ်ဆစ်အေးအေးလေးနဲ့အရသာတော်တော်ရှိရဲ့အဓိကဒီဆော့ကကျက်သားမာလည်းမဟုတ်ဘူးဒီအမင်းပေါ်ကိုဖြုတ်လိုက်တဲ့အခါမှာလဲချွတ်ချွတ်ငယ်ရသာလေးနဲ့တော်တော်လေးအဆင်ပြေပါတယ်ရှင်ကဲလက်ဆော့လေးပြီးသွားပြီဆိုတော့ချီလီဆော့လေးနဲ့ဖြတ်မိကြည့်မယ်နော်ဘလို့ရသာလေးရှိမျိုးလို့အနယ်လေးရတော့ကျက်သူဖြူနန်းလေးနဲ့ရုပ်သီးစိတ်နဲ့လေးရတော့မှုန့်နေတာပဲ။ကဲစမ်းပြီးတော့မြည်ကြည့်လိုက်ပါမယ်။အသားကြီးပဲအရင်မြည်ကြည့်လိုက်မယ်။တော့တော့ဟိုကြက်သားကိုချင်းချင်းဆက်စားနေတဲ့ပုံစံပိုကြိုက်တဲ့လူမျိုးတွေအတွက်ဆိုတော့ဒီချင်းလေးဆော့လေးကပိုအဆင်ပြေတယ်။ပြီးရင်တော့အဲ့လိုမျိုးချင်းချင်းဆက်လေးကိုမှဆက်ကလည်းအရန်ထိုးခဲ့နေရမျိုးမဟုတ်ဘဲနဲ့မှဆက်တယ်ဆိုတဲ့အရသာလောက်ပဲပေးတာ။အဲ့လိုဆိုတော့တော်တော်အဆင်ပြေတယ်။ပြီးတော့အနားကလည်းတော်တော်မျိုးနဲ့ထောက်ထွက်နေရမျိုးမရှိဘူးဆိုတော့တော်တော်လေးအဆင်ပြေတယ်။ပြီးတော့တိုးတို့လိုမျိုးအချိုငံကြိုက်တဲ့လူတွေကတော့ black sock နဲ့ပိုအဆင်ပြေတယ်။အဲ့လိုမျိုးဒါမဲ့ဒီဟာလေးကလည်းအဲ့လိုမျိုးအဆက်ကြိုက်တဲ့လူတွေအတွက်ကတော့အဆင်ပြေတယ်။ဆိုတော့ခမင်းလေးနဲ့အရင်မြည်ကြည့်ပါဦးမယ်။ဘလို့ရှင်မုံညွရက်လေးမြည်ကြည့်ပါ။တော့ဒီမုံညွရက်ကိုမှခရုစီလေးနဲ့ကျွတ်သွန်နေစီကြက်လေးနဲ့ပေါ့နော်။အဲမုံညွရက်ရဲ့လက်လက်ဆက်ဆက်လေးနဲ့ဆိုတော့အဲ့ဒီဥစ္စာလေးကိုဒီမှာထမင်းနဲ့တခါလေးစားကြည့်ပါမယ်။အော်ပြီဒီချီလီဆော့လေးပါစမ်းကြည့်လိုက်မယ်။ကဲဒါဆိုလို့ရှင်ဒါချက်ချောက်ရိုးလို့တုပ်လေးကိုမြည်ကြည့်လိုက်မယ်နော်။
ဒီဆိုင်လေးက food panda food mobilization အနေနဲ့ချိတ်ဆက်ထားတဲ့အပြေပေါ်မှာဆိုင်ရဲ့ဒီ page messenger ကနေပြီးတော့လှမ်းမာမယ်ဆိုလို့ရှိရင်လည်းအမြန်ဆုံးဆက်သွယ်ပြီးတော့မှချက်ချင်းပြန်ပြီးတော့ဒီအိမ်ရောက်ပါစေစနစ်နဲ့ပုံစံမျိုးနဲ့လုပ်ပေးထားပါတယ်ပေါ့နော်ပြီးတော့အဲ့တော့အပြေမထွက်ချင်ဘူးအိမ်မှာပဲမှာစားချင်တဲ့လူတွေအတွက်ဆိုလို့ရှိရင်တော်တော်လေးစင်ပြေတယ်နောက်တစ်ခုက payment တွေအကုန်လုံးကိုလက်ခံတဲ့အပြေပေါ်မှာသူတို့ဒီဆိုင်က percent လုံးဝမယူဘူးအဲ့ခါကျတော့ပွဲများများမှာကျင်တာအလုံးလုံးချင်တဲ့လူတွေအတွက်ဆိုရင်တော်တော်စင်ပြေတယ်သူက10ပွဲနဲ့အထက်ဆိုလည်းတပွဲလက်ဆောင်ပေးရပြီး delivery free နေနဲ့လိုက်ပို့ပြရဒါဆိုတော့အဲ့လိုမျိုးတော်တော်အဆင်ပြေတယ်ဒီ parcel ဆိုပေမဲ့လည်းပေါ့နော်ဆိုင်ရဲ့အရသာအတိုင်းပဲအရသာကဖြစ်တယ်ဆိုရင်တော့ဒါလုံးဝကောင်းတဲ့ဆိုင်လေးမှာပါတယ်လို့ပြောလို့ရပါတယ်အဲဒါကြောင့်မို့လို့ဒီတစ်ပတ်မှာ ATTP ရဲ့ food tour breakthrough ကြီးအားလုံးတော့ပေါ့နော်အများနဲ့မတူတမူထူးခြားတဲ့စင်ကာပူကျက်စီထမင်းလေးကိုစားကြတယ်ဆိုရင် my chicken rice ကိုနှမ်းမလိုက်ပါရှင်ကဲဒါဆိုရင်တို့ကဒီဘက်တော့ကတော့ကျက်စီထမင်းဆိုင်လေးနဲ့မိတ်ဆက်ပေးလိုက်ပါတယ်နောက်ဘက်တွေမှာလည်းဘလိုဆိုင်နဲ့ဘလိုဆိုင်အသာရှိတဲ့အစားဆိုင်နဲ့မိတ်ဆက်ပေးအောင်လဲဆိုတော့ကိုစောင့်မျှော်ကြည့်ရှုနိုင်ပါတယ်ရှင်ဒီနေ့အတွက်ကတော့တတား